ရုရှားနိုင်ငံမော်စကိုမှာကျင်းပဖို့ရှိတဲ့ကမ္ဘာ့မယ်ဆက်ကြရာပြိုင်ပွဲမှာပါဝင်ဖို့အတွက်မြန်မာနိုင်ငံကိုစားပြုရွေးချယ်ခံရတဲ့အလှမယ်မိုးစဝိုင်းဟာအောက်တိုဘာ16ရက်နေ့မနက်မှာထိုင်းနိုင်ငံကိုထွက်ခွာသွားခဲ့ပါတယ်။နိုဝင်ဘာ9ရက်နေ့မှာကျင်းပဖို့ရှိတဲ့မယ်ဆက်ကြရာ2013အတွက်ပါဝင်ရှင်ပြိုင်မှုအားငယ်စိတ်တွေရှိပေမဲ့လည်းမြန်မာပြည်အတွက်အကောင်းဆုံးကြိုးစားသွားမယ်လို့အလှမယ်မိုးစဝိုင်းကပြောဆိုပါတယ်။ကျောင်းဖက်သွားမယ်ဆိုနည်းနည်းလေးတော့ဘလိုပဲဖြစ်ဖြစ်အားကြီးအောင်ရတယ်လို့လူတွေရောက်ရှိရတယ်။ဒါမဲ့လည်းဒီခွင့်ရေးကအရင်ကစားပွားရဲ့ခွင့်ရေးစာကိုစိတ်ထဲမှာတော့တည့်ရဲ့အတွက်အရင်လည်းကောင်းပါပဲ။အရင်လည်းတမိုးစားပါရဲ့အကောင်းဆုံးမြောက်အချိန်တိုင်းလုပ်ဖို့အများနဲ့စိတ်ထဲမှာမှတ်ထားပါရှင်။ဒီရဲ့ teaching session တွေပေါ့နော်။ဒီမှာနိုင်ငံအကြောင်းပြောတဲ့အခါမှာဘယ်လိုစလုံးမိမိုင်းအင်္ဂလိပ်လိုမြန်မာပြည်အကြောင်းပြောရမယ် term တွေကြောင့်ဟိုစား familiar မဖြစ်ဘူးနော်။မရင်းနှီးဘူး။အများနဲ့လို့လို့အောင်မြန်မာမြန်မာပြည်အကြောင်းပြောမြန်မာလို့ပြောဖြစ်တာများရဲ့အဲအားလေးတွေပေါ့နော်ပြီးရခါမှာအခုရိုးရားမှာလမ်းလျှောက်တာနည်းနည်းထွက်ကြရမယ်ပြီးရင်တော့ကျမရေးခင်ဆိုင်တဲ့ဒါဒီလောက်ပါပဲအားပေးကြရမိသားပြည်သူတွေအချိန်ကြီးတိုင်းပြီးရင်တော့မိုးစက်အရင်ဝန်ထားပါတယ်အဲ့အတွက်လည်းမိုးစက်ဘက်ကရားတဲ့အချိန်ကိုပြန်ပေးတော့မှာပါအဲ့ဒီမိုးစက်ရဲ့ page မှာအနည်းငယ်ဆက်တယ်မပြတ်ကြပါနဲ့လို့ပြောချင်ပါတယ်ဘန်ကောက်မှာနှစ်ရက်ကြာနေထိုင်မှာဖြစ်ပြီး promotion show ဘွဲတစ်ဘွဲလျှောက်ဖို့နဲ့ get workshop ပုံတွေကိုတင်ယူမှာဖြစ်ပြီးမော်စကိုကိုအော်တိုဘတ်၁၈ရက်မှာထွက်ခွာမှာဖြစ်တယ်လို့ Miss Universe မြန်မာ Organization ကဆိုပါတယ်။ဒီပေါင်းကားတဲ့ကြောင့်ဟိုဝင်ရောက်ရှင်ပြိုင်နိုင်ခြင်းမရှိခဲ့တဲ့ Miss Universe မြန်မာ2013ကိုဒီနှစ်မှာပထမဆုံးချိန်ပြန်လည်ဝင်ရောက်ရှင်ပြိုင်ကိုအားရဒီနေ့ဒီ Miss Universe မြန်မာ2013ကဒီနေ့လေးစိတ်ကနေထွက်ပါပြီ။ထပ်ပြီးတော့မအားတော့ဘန်ကောက်မှာ၂ရက်နေပါမယ်။နေပြီးလို့ရှင်၁၈ရက်နေ့မှာမော်စကိုထွက်ပါမယ်ရှင်။ဒါဒီနေ့ကတော့ကျွန်တော်တို့ဘန်ကောက်မှာဟို Central Department Store ရဲ့ Promotion ပွဲလေးတစ်ခုအတက်ပေးပါမယ်။မလတ်အားတော့ဒီမူဆာကလမ်းလျှောက်တင်ပါပါ။လမ်းလျှောက်တင်ပြီး၁၈ရက်နေ့မှာတော့သူက Miss Thailand နဲ့အတူမော်စကိုထွက်မှာပါ။ထွက်တဲ့အချိန်မှာတော့မအားတော့မလိုက်သွားတော့ပါဘူး။သူကိုရောက်လို့ရှင်ကန့်မှန်တဲ့ချိန်ကြောက်လို့ရှင်ဟိုကဒီကြားရေးတင်တဲ့လူတွေကတင်ပေးမှာပါ။နိုင်ငံတကာနဲ့ရင်မောင်တမ်းပြီးနိုင်ငံကုံဆောင်အမျိုးသမီးဖြစ်သွားရောက်ရှင်ပြန်ရမှာမို့စုတွေရစီချင်တယ်လို့မိုးစဝိုင်ကိုအားပေးတဲ့ပြည်သူတူကဆိုပါတယ်သားရေစုရစီချင်တာပေါ့အရင်ကပို့မြန်မာအခု150ကျော်မှသွားပြန်ရတာလေနောက်သူ့အနေနဲ့ပညာအရေးချင်းရဆအရမောင်ဆိုတော့တောင်းဝင်တယ်လေဟုတ်တယ်တော့ဘာသာစကားအောင်ပါအရင်ကဗမာပြည်အတွက်များကြီးစုရစီချင်တယ်မဲဆက်ကြရာမြန်မာအဖြစ်ရွေးချယ်ခံခဲ့ရတဲ့မိုးစဝိုင်းဟာအမေရိကန်ပြည်ထောင်စုမှာ business marketing နဲ့ပွဲရရှိခဲ့သူဖြစ်ပြီး Taylor & Morey Agency ကသင်တန်းစဉ်တစ်ယောက်လည်းဖြစ်ပါတယ်